ကရင်ပြည်နယ်အတွင်းယခုနှစ်နွေရာသီမှာနွေစပါ13,380ဧကစိုက်ပျိုးရန်ရထားပြီး13,369ဧကစိုက်ပျိုးပြီးစီးခဲ့ရာရထားဧကထက်ပြည်မီကျော်လွန်အောင်စိုက်ပျိုးလုပ်ကိုင်နိုင်ခဲ့ပြီးကရင်ပြည်နယ်ဝန်ကြီးချုပ်ဦးစောမြည်ဦးကတဧကပန်းတိုင်အထွတ်နှုံရေမန်းချက်ပြည်မီကျော်လွန်အောင်စိုက်ပျိုးလုပ်ကိုင်ကြရန်ရေမန်းနေ့နှစ်ပိုင်းကဖန်အမျိုးနယ်ဖာကတ်လျှက်စစ်မြေတင်လုပ်ငန်း၌တောင်သူများနှင့်တွေ့ဆုံရမှတိုက်တွန်းပြောကြားခဲ့ကြောင်းသိရှိရပါသည်။ရှေ့ဦးစွာပြည်နယ်ဝန်ကြီးချုပ်နှင့်အဖွဲ့အားဖာကတ်လျှက်စစ်မြေတင်လုပ်ငန်းရှင်းလင်းဆောင်၌ဆယ်မြောင်းနှင့်ရေသုံးချစီမံခန့်ခွဲရေးဦးစီးဌာနရေရင်မြေဒုတိယညွှန်ကြားရေးမှူးဦးကျော်စွာဦးကဖာကတ်လျှက်စစ်မြေတင်လုပ်ငန်း၌ဘဏ္ဍာနှင့်အလိုက်ပြင်ဆင်ထိန်းသိမ်းလုပ်ငန်းဆောင်ရွက်ခဲ့မှုနှင့်လာမည့်ဘဏ္ဍာနှင့်မှာဆက်လက်ဆောင်ရွက်မည့်လုပ်ငန်းများမြေတင်အကျိုးပြုဧရိယာအတွင်းຫນွေသီးနှံ410ဧကစိုက်ပျိုးရန်ရထားမှုအပေါ်442ဧကစိုက်ပျိုးနိုင်ခဲ့မှုအခြေအနေများကိုရှင်းလင်းတင်ပြရာပြည်နယ်ဝန်ကြီးချုပ်ကလျှက်စစ်နှင့်ဆိုလာတွဲဖက်၍တောင်သူများအားစိုက်ပျိုးရေးပုံမှုပေးဝေနိုင်ရေးဆောင်ရွက်ရန်မှာကြားကတက်ရောက်လာတဲ့ဖာကတ်ရသည့်ပြန်တော်ကြီးကုန်းကြီးရွာများမှာတောင်သူများနှင့်တွေ့ဆုံ၍လိုအပ်သည်များမေးမြန်းဆွေးနွေးပြီးသက်ဆိုင်ရာဌာနများနှင့်ပေါင်းဆက်ညှိနှိုင်းပြည့်စည်ဆောင်ရွက်ပြီးကပြည်နယ်ဝန်ကြီးချုပ်နှင့်အဖွဲ့အား39 KW မော်တာ၄စုံဖြင့်တန်လွေမြင့်မှရေးကိုလျှက်စစ်ဖြင့်စုတင်၍စိုက်ပျိုးရေးပေးဝေနေမှုအခြေအနေကိုကြည့်ရှုစစ်ဆေးခဲ့ပါသည်။အဒီနောက်ပြည်နယ်ဝန်ကြီးချုပ်နှင့်အဖွဲ့အားဖာကတ်လျှက်စစ်မြေတင်အကျိုးပြုဧရိယာအတွင်းရသေးပြန်ကွင်းနှင့်ဖာကတ်ကွင်းတို့မှနှွေစပါးစိုက်ပျိုးဖြစ်ထွန်းအောင်မြင်မှုအခြေအနေများကိုကြည့်ရှုအားပေးခဲ့ကြပြီးတောင်သူများ၏အခက်အခဲလိုအပ်ချက်များကိုမေးမြန်းဆွေးနွေးကာသက်ဆိုင်ရာဌာနဆိုင်ရာများနှင့်ပေါင်းစပ်ညှိနှိုင်းဖြည့်ဆည်းဆောင်ရွက်ပေးခဲ့ပါသည်။ဒီနောက်ပြည်နယ်ဝန်ကြီးချုပ်နှင့်အဖွဲ့ဟာ2024-2025ဘဏ္ဍာရေးနှင့်ပြည်နယ်ရန်ပုံငွေကျပ်တန်း 60.85 တန်းဖြင့်စိုက်ပျိုးမြေဧက100ကျော်အကျိုးပြုနိုင်ပြီးအရှိပေ9500ပေထိပ်ဝအကျယ်38ပေအောက်ခြေအကျယ်20ပေအနက်10ပေရှိရသေးပြန်ကူအရှိပတ်တောင်ပတ်မြောင်းတူဖော်ချင်းလုပ်ငန်းအားတွားရောက်ကြည့်ရှုစစ်ဆေးရာဆယ်မြောင်းနှင့်ရေသုံးချမှုစီမံခန့်ခွဲဦးစီးဌာနညွှန်ကြားရေးမှူးဦးတန်းဦးကမြောင်းတူဖော်ချင်းလုပ်ငန်းနှင့်ဆက်လျ၍ရှင်းလင်းတင်ပြပြီးပြည်နယ်ဝန်ကြီးချုပ်ကလိုအပ်သည်များမှာကြားခဲ့ပါသည်။အဆိုပါသူများဟာဖာကတ်မြေတင်လုပ်ငန်းမှပူရှံရေနှုတ်မြောင်းနှင့်ရသေးပြန်ကူအရှိပတ်တောင်ဘက်မြောင်းချိတ်ဆက်၍ရေသွဲယူနိုင်မည်ဖြစ်ပြီးစက်ပြူရေရရှိရုံကမကဒေသဆိုင်ရာခီးသွွားလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအတွက်ပါအထောက်အကူပြုနိုင်သည့်သူမြောင်းတစ်ခုဖြစ်ကြောင်းသိရှိရပါသည်။ဒီသတင်းကိုခရိုင်ပြည်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါသည်။